ဦးတာတီအိမ်တော့သူ့အိမ်နီးချင်းအလဲရောက်လာသည် ကိုတာတီခမည်းပုံကြီးကလည်းဗျာ Wait a minute. Who are you? ဘာဖြစ်လဲကျုပ်စီဘသူမှလာမှမဟုတ်တာ အဲ့ဆိုဘာလို့နှစ်တိုင်ဝတ်ထားတယ်လဲ မတော်လို့တယောက်ယောက်လာခဲ့ရင်ဘယ်နဲ့လောက်မလဲ ဘာခွာမပြောင်းလဲဟဲ့ ဟဲ့လူဆိုထီ10သိန်းပေါက်ရင်မင်းဘယ်လိုသုံးမလဲကြိုကြီးကိုဘေးဆရာရှိတာပေးလိုက်မယ်ကျန်တာတွေကတော့ကျန်တာတွေစောင့်မစီ မင်းတရားဆောင်တော့မရဘူး Oh my god